နိခဲ့ပါခင်ဗျာကျွန်တော်တို့ဒီမနေ့မှာလည်လာရမယ့်ခေါင်းစဉ်ကတော့ယာကုပ်အကြောင်းဖြစ်ပါတယ်ယာကုပ်ဒီမနေ့ကျွန်တော်တို့ယာကုပ်အကြောင်းမလည်လာခင်မှာကျန်ချက်တစ်ချက်ဖတ်ချင်ပါတယ်ကပောက်ချခိုင်း58အငယ်9ကျွန်တော်ဒီဧတဲ့အာဂန္တုဖြစ်၍လွန်သောအသက်သည်အနှစ်130ရှိပါပြီကျွန်တော်အသက်ရှင်သောနှစ်ပေါင်း၄၍ဆိုးပါ၏ဧတဲ့အာဂန္တုဖြစ်သောဘူမိတို့၏အသက်တန်းကိုမမီပါဟုလျှောက်ဆိုပြီးလျင်ယာကုပ်အဒီနဲ့သူ့ဘဝဟာဆိုးပါတယ်ဘုရားဖော်ပြထားပါတယ်ဒီမနေ့လည်းပဲကျွန်တော် Facebook တငယ်ချင်း၄ဦးရဲ့မွေးနေ့ဖြစ်ပါတယ်ဇွန်ခက်ပေါင်းနိုးငိုင်တောင်းခက်လို့ဒီလေးဦးရဲ့မွေးနေ့ချက်ရောက်ပါတယ်ခဏလေးဆုတောင်းကြပါစို့မိတော်ရရှင်ဖာဖျားယနေ့ကျွန်တော်တို့ Facebook တငယ်ချင်းလေးဦးတို့ရဲ့မွေးနေ့မှာသူတို့ကိုထူကောင်းကြီးပေးတော်မူပါရောက်တဲ့နေရာတိုင်းမှာကောင်းကြီးမင်္ဂလာခံစားခွင့်ပေးသနာတော်မူပါဖာဖျားဒီမနေ့ကျွန်တော်ဆွေးနွေးသွားတဲ့အရာများယာကုပ်အကြောင်းဆွေးနွေးတဲ့အခါမှာလဲကျမ်းနာတော်သူအရောက်တိုင်းဒီယာကုပ်ဘုရားတည်တော်ကိုနားတော်ခြင်းအဖြစ်ဘဝတက်တာမှာသင်ခန်းစာကောင်းဆုံးရရှိနိုင်လျက်ပြောင်းလဲနိုင်သောသူများဖြစ်နိုင်ဖို့ကောင်းချီးပေးတော်မူပါခရစ်တော်ဖျား၏နာမ၌ဆုတောင်းပါရဖာဖျားအာမင်ကျွန်တော်ယာကုပ်ယာကုပ်ကအာလုံတည်ပြတာဖြစ်ပါတယ်အိုက်ဇက်ရဲ့သားနှစ်ဦးထဲမှာအငယ်ဖြစ်ပါတယ်ဤတော်ရဲ့ညီဖြစ်ပါတယ်ယာကုပ်ကတော့အမွေကိစ္စနဲ့သူ့ဖခင်ကိုလင်းလေတဲ့လူဖြစ်ပါတယ်သူကိုယ်တိုင်မကဘဲနဲ့သူ့မိခင်နဲ့အတူတကွဖခင်ကိုလင်းညာတဲ့လူဖြစ်ပါတယ်လေဘီကာကရေဘီကာကသူ့ရဲ့သားယာကုပ်ကိုမျက်နှာตาပေးတယ်မျက်နှာตาပေးတဲ့အတွက်သူ့သားခံစားခွင့်ရရှိမှုသူ့ယောက်ျားကိုသားနဲ့အတူတကွလင်းကြပါတယ်ဖျားရခင်ရဲ့အစီအစဉ်ကတော့ယာကုပ်ကအမွေခံရမယ်ဖျားပြန်နေတော့ရှိတယ်။သို့တော့သူတို့ကဖျားအစီအစဉ်ကိုမဆောင်ဘဲနဲ့ဖခင်ကိုလိန်တဲ့အတွက်ကြောင့်ဒီလိန်ညာမှုနဲ့သူတို့မှာစိုက်တဲ့အတိုင်းရိပ်ရတဲ့ဘဝရောက်ရှိပါတယ်။တကယ်တော့ဖျားရခင်ရှိမောက်မှာလိန်ချာဆိုတဲ့တီးခံပြီးတော့စောင့်နေမယ်ဆိုလို့ရှိရင်ဒီအရာကိုသူတို့ရဖို့ပါပဲသို့တော်လည်းပဲဖခင်ကိုအဲ့လိုအခုလိုလိန်ညာတဲ့အတွက်ကြောင့်ရှီဆက်မှာသူတို့ဘာခံစားခဲ့တယ်သူတို့ဘဝအတ္တမှာဆိုလို့ရှိရင်ဖခင်ကိုလိန်တဲ့အတိုင်းပဲသူတို့ရဲ့ဘဝအတ္တအဲမတဏဆိုးရတဲ့မိသားစုမပျော်ရွှင်တဲ့မိသားစုဖြစ်သွားပါတယ်သူရဲ့မိခင်နဲ့ဖခင်လည်းပဲယာကုပ်ကဘယ်တော့မှမတွေ့တော့ဘူး။သူထွက်ပြေးတဲ့နောက်ပိုင်းဘယ်တော့မှမတွေ့တော့ဘူး။သူမိခင်လည်းမပြောတော့ဘူး။ယာကုပ်လည်းဘယ်လောက်ထိခံရလဲဆိုရင်သူဖခင်ကိုလိန်တဲ့အတွက်ကြောင့်သူရောက်ခမလည်းပဲသူ့ကိုအများကြီးလိန်သွားတာတွေ့ရပါတယ်။ဒီထက်မကသူ့သားသမီးတွေကလည်းလိန်ညာပြီးတော့နောက်ရှက်တာကိုလည်းတွေ့ရပါတယ်။သူ့ရဲ့ဇနီးတွေကလည်းပဲအမျိုးမျိုးနောက်ရှက်တာတွေ့ရပါတယ်။ဒါကြောင့်မို့ယာကုပ်ကသူ့ဆုတောင်းပါတယ်ကျွန်တော်ဟာအသက်130ပဲတည်ရှင်ပါတယ်ဟောခုနကျမ်းစာထဲမှာတွေ့ရပါတယ်ကျွန်တော်ဟာဧည့်သည်အာဂန္တုဖြစ်ပါတယ်ဘူဘွားရဲ့အသက်လောက်တော့မရှိပါဘူးတဲ့အမတန်မှဒုက္ခဆင်းရဲခြင်းတွေပဲအသက်ရှင်ရပါတယ်ဆိုပါညင်ညွတ်ပါတယ်မိတ်ဆွေပေါင်းတို့ကျွန်တော်တို့ယာကုပ်လူသူတစ်ပါးကိုလိမ့်မယ်ဆိုလို့ရှိရင်ကျွန်တော်တို့စိုက်တဲ့အတိုင်းရရတယ်စိုက်တဲ့အတိုင်းရရမည်ဖြစ်တဲ့အတွက်ကြောင့်အကောင်းကောင်းသောအရာကိုစိုက်ကြပါစို့အညံ့ခံပြီးတော့နေချစွာစက်ကအနံပြီးတော့အကောင်းကိုပဲဆီဆက်ကျွန်တော်တို့စိုက်ကြပါစို့လို့ကျွန်တော်တိုက်တွန်းအားပေးပါတယ်ဖျားရှင်ကောင်းကြီးချပေးပါစေ